苏江那苦了无边。叫我快来带你，大家没有谁要开你的啦。大，ဒီလာပါအောင်ကွာ။တားကိုအဖေမေးကြရှိ။တားအဖေကစကားပြောဖို့ခေါ်နေတော့မင်းကဂိမ်းဆောင်နေုံလားကွာ။ ဟာဖေးရလေရက်လို့မရဘူးဗျဒီကောင်ကြီးပြောင်းတိုက်လာဦးမယ်ပြီးကနေခဏလေးဖေး အော်အေးအဖေခုတိုက်ပြအောင် ရတယ်ဖေး ။ဖေးအောင်မင်းကိုရွဲပြောနေတာကွာ။မိဘတော်တော်လို့ပြောရင်ရက်လိုက်တော့လေ ဟုတ်ဟာတေးပြီဖေးဖေးလောက်တာနဲ့တားသေးပြီဗျ ။အော်တားသေးသွားပြီလား တေးပြီပေါ့ဖေး ။အေးအဲ့ဒါဆိုအဖေအလောင်းတင်မို့ပြောမစုကားခေါ်လိုက်တော့မယ် အဖေကလောက်ပြီဂိမ်းထဲမှာတေးတာကိုပြောတာဗျဂိမ်း over ဖြစ်တာ ငါမီးစော်တာကိုကလူတက်တဲ့ဂိမ်းစော်နေမှာတော့မင်းလူကြီးဖြစ်လဲကောင်းလာမှာမဟုတ်တော့ဘူးဂိမ်းကိုဘဝကြီးထင်နေတာကိုငါမီးရ ။ဟောအမေကလှုပ်ပြီ။တားဆုံးမရမယ်ဆိုအမေကဝင်းပြောပြီ။ကျန်နေချိန်ပြောလေအမေကကိုအမေပြောမဲ့စကားရကျွန်တော်ပြောမှလေဗျ။ အော်အေးဟုတ်ပါပြီအမေမပြောမိဘူးလို့ပဲထားလိုက်ကဲဆုံးမဒုက္ခဒေါသနဲ့ဒေါမနတာဖြစ်တော့တောမနတာတွေပါပြောက်ပြီးငရဲကိုရောက်တယ်တဲ့အနိစ္စဒုက္ခအနတ္တ တာမင်းပြီးခဲ့တဲ့ဘက်ကကျောင်းမှာအဆင်ဘယ်လောက်ရလဲ အဆင့်ဝင်ရရဲ့ ဘာကွာမင်းအဆင်တင်းနဲ့နဲ့အမြင်ရတာပဲလိုချင်တယ်လို့အဖေပြောထားတာလေအဆင်သုံးတော့အဖေတို့လက်ခံနိုင်တာမဟုတ်ဘူးဘယ်နဲ့ကွာအခုအဆင်ခွန်နဲ့ 1 2 down ဝင်နေလေဖေးရလေပြီးတော့ခွန်ဆိုတာ lucky 7 အော်ဤဟုတ်သားလေအဲ့ဆိုဒီဘက်ခွန်ပတ်ရမယ်ခွန်စီဆွဲပြီးအော်ပြရမယ်ဟေ့မင်းငေါ့လာနောက်နေရမင်းကိုပတ်စံကြီးအများကြီးအကုန်ခံပြီးအကောင်လုံးကျောင်းမှာထားပြီးထားတော့မင်းကိုလူတော်ဖြစ်စေချင်လို့ပညာရေးမှာထူးချွန်စေချင်လို့ကွာ မင်းဖေပြောတာမှန်နေငါသားအမေတို့ကသားကိုအကြီးမှန်းထားတာအမိကြီးမှန်းထားတာအမြင့်ရောက်လို့ပြုတ်ကြိုင်သိမ်းမသူများသားသမီးနဲ့ရှိငါသားကိုမော့ကြည့်တာပဲဖြစ်ရမယ်ငါသားကပြန်မော့ကြည့်ရတဲ့အခြေအနေမျိုးမဖြစ်စေရဘူးအဲ့ဒါကြောင့်လေမင်းကိုအမေတို့ကလူရန်စားမြင့်တက်နိုင်တဲ့အကြောင်းမှမထားပဲအဆင့်အတန်းရှိတဲ့အကောင်းဆုံးအကြောင်းမှအများကြီးကုန်ချခံပြီးထားပေးထားတာမင်းအဆင့်ခွန်ရတာနဲ့အမေတို့ကကြည်လိုက်ရမှာလား အတ္တကြီးလိုက်ကြတာအဆင့်အတန်းကိုဘာနဲ့တိုင်းပြီးတတ်မှတ်လည်းမသိကိုချင်းစာတရားကြသင်မပေးကြဘူး အမေ ဟေးမပြောသားကိုအမေတို့ကလူလေသေးမရှိအောင်ထားပေးထားတာဘော်ရာထားပေးုံနဲ့မကောက်အနီးကထက်တင်ကြပေးဖို့လေအကောင်းဆုံးခိုက်ကိုပါငှားပေးထားတာမင်းကဖုန်းတစ်လုံးနဲ့ဂိမ်းနဲ့ပဲအချိန်ကုန်နေရ နောက်တစ်ခါသားကိုအဆင့်တက်ရတာပထမရတာပဲအဖေတို့လိုချင်တယ် ဟဲ့တော်အောင်တတ်အောင်ပဲဖိပြီးသင်မနေနဲ့လူကောင်းဖြစ်အောင်လဲပြောအောင်သင်အောင်လူချိုလူကောင်းနဲ့တော်လဲတော်ကောင်းလဲကောင်းပါ